အလုံးမင်္ဂလာပါရှင်ကျမဒီနေ့ဝင်းမြပေးခြင်းနဲ့အကြောင်းအရာလေးကတော့ကျမတို့ငငယ်လေးတွေကပုံစံအမားကြီးထဲမှာကျမတို့ကြီးပြင်းလာခဲ့ဘူးတယ်အဲ့ဒါပါလဲဆိုတော့ကျမတို့သူတစ်ပါးနဲ့နှိုင်းရှင်ခံရပြီကျမတို့ကကြီးပြင်းလာခဲ့ကြတယ်ဟဲ့သူကတော့ဟိုဘလောက်တောင်မှပဲလရေးလာနေပြီမင်းကမလှသေးဘူးဟဲ့သူကတော့ဘလို့လိမ်မာနေပြီမင်းကမလိမ်မာသေးဘူးစသဖြင့်ကျမတို့ကသူတစ်ပါးနဲ့နှိုင်းရှင်ပြီးတော့အချိန်ဤအရရက်ကိုဟိုတွန်တင်ခံခဲ့ရဘူးပါတယ်ဒါကျမရဲ့ကိုရီလည်းပါပါတယ်အဲ့လိုမျိုးပဲကျမသားသမီးတွေလက်ထက်မှာဒူဒူမတွေ the next generation ပေါ့ရှင်နောက် generation လက်ထက်မှာကျမတို့ကကလေးတွေကိုကျမတို့လိုမျိုးဒီဟိုစိတ်မကြမ်းမာစွာနဲ့တပါးသူကိုနှိုင်းရှင်ပြီးတော့ဖြစ်လာတဲ့ emotional တွေနဲ့ကျမတို့မကြီးပြင်းစေခြင်းဘူးဒါကြောင့်မလို့ကျမထက်တော်တိတက်နားလေတဲ့ဆရာကြီးတွေဆရာမကြီးတွေ senior အကိုအမအတွေအားလုံးကလည်းသူတို့ social media တွေပေါ်မှာအများကြီးသူတို့ဟို message တွေအများကြီးပေးလာခဲ့တယ်ကျွန်မအခုလက်ရှိမှာဆိုကျွန်မသားတွေစာတင်နေတဲ့တူတူမတွေတပည့်တွေကိုကျွန်မသူတို့ရဲ့ mental health လို့ခေါ်တာပေါ့နော်စိတ်အဟာရအတွက်ကိုကျွန်မဘယ်လောက်ထိလုပ်ပေးပြလဲဆိုရင်တစ်လလောက်ရှိပြီကျွန်မ train ပေးပြတယ်ကျွန်မသားဆိုလို့ရှိရင်လည်းအရင်တော့ထမင်းအများကြီးမစားဘူးမင်းလွန်ခဲ့တဲ့6လလောက်ကအခုမင်းထမင်းအများကြီးစားလာခဲ့တယ်သားအရက်တွေရှည်လာတယ်သားပို့ပြီးတော့ပေါင်နေပြည်လာတယ်ပို့ပြီးထွားလာတယ်ပို့ပြီးကြည်ကောင်းလာတယ်သားကိုလွန်ခဲ့တဲ့တစ်နှစ်နှစ်နှစ်ကမင်းစားကောင်းကောင်းမသိသေးဘူးသားပို့ပြီးစူးစမ်းလာတဲ့အတွက်ဒီ after 1 years မှာသားဘယ်လောက်ထိတိုးတက်လာတယ်သူတို့ရဲ့ develop ဖြစ်လာတဲ့အရာတွေပေါ်မှာကျမတို့က appreciate လုပ်တဲ့နည်းနဲ့သူတို့ကိုကျမတို့ဟိုတော်တင်ရတာပေါ့နော်အခုဆိုရင်ကျမလီယိုကိုပြောတယ်ဟိုသားဟာအရင်အထက်ပိုပြီးတော်လာတယ်ခန္ဓာကိုယ်ပိုင်းဆိုင်ရာ physical mental သားအများကြီးတိုးတက်လာတယ် develop ဖြစ်လာတယ် improve ဖြစ်လာတယ်ဆိုကျမအမြဲတမ်းတော်တင်ဖြစ်တယ်ဒီအခြေအနေလေးကသူတို့ရဲ့နောင်သွားမဲ့အနာဂတ်အထိဟာဘသူ့ကိုမနာလိုခြင်းဘသူ့ကိုပြိုင်ဆိုင်ခြင်းဆိုတဲ့စိတ်ကလေးပေါ်မှာအခြေမခံမင်းနဲ့ငါဟာကိုကိုကိုပဲ focus by their self ပေါ့နော်သူတို့ကိုသူတို့ပဲ focus ထားပြီးတော့ကြိုးစားမနှစ်ကဒီနှစ်ရှေးလကဒီလပြီးခဲ့တဲ့အပတ်ကတည်းကဒီပတ်လွန်ခဲ့တဲ့6လတည်းအခု6လစသဖြင့်ဘလောက်တောင် develop ဖြစ်လာလဲဆိုတဲ့အပေါ်ကိုသူတစ်ပါးပေါ်မှာ focus မထားဘဲနဲ့ admire မယူဘဲနဲ့ကိုကိုကိုပေါ်မှာဘလောက် develop ဖြစ်လာတဲ့လဲဆိုတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကျွန်မအခုကလေးတွေကို train ပေးဖြစ်တာတစ်လလောက်တော့ရှိပြီပေါ့နော်အဲ့မှာကောင်းကျိုးတွေအများကြီးကျွန်မရရှိလာခဲ့တာတွေ့ရပါတယ်ဒါကြောင့်မို့လို့ဒီလိုကောင်းမွန်တဲ့အချက်အလက်လေးတွေကိုကျွန်မနဲ့ရင်းနှီးရပတ်ဝန်းကျင်ကျွန်မနဲ့တွေ့ထရာ social media မှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ကျမနဲ့တွေ့နေတဲ့သူတွေကိုကျမဒီလိုမျိုးသွားတဲ့ပုံစံလေးကိုကိုကို focus လုပ်ပြီးတော့ကိုကိုကို admire လုပ်ပြီးတော့သွားတဲ့စူးစမ်းမှုတွေ develop ဖြစ်လာတဲ့လို့ရရှိလာတဲ့ result တွေပေါ့နော်အကျိုးအမြတ်တွေကဘလောက်တောင်ပျော်စရာကောင်းလဲဆိုတာကိုသူတို့ကိုကျွန်မ message ပေးရင်းနဲ့ကျွန်မအခု train ပေးဖြစ်နေပါတယ်ဒါကြောင့်မို့လို့ဟိုဒီထဲမှာရှိနေတဲ့အမျိုးတွေလည်းဒီလိုစနစ်ကလေးကိုလိုက်လံပြီးကျင့်သုံးကြည့်ပါအင်မတန်အကျိုးထူးပါတယ်ကျေးဇူးပါ